မင်္ဂလာပါဒလိုက်ချန်နယ်နေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်ကိုမြင်ပါဒီကာတီဗီလေးမှာတော့အလွယ်ကူဆုံးအယိုးရှင်းဆုံးနဲ့ကုန်ကြစိတ်အသက်အသာဆုံးကျွန်တော်ရိုဟီတာပြုလုပ်တဲ့နည်းလေးကိုဒီဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ထီအောင်မှုရှိပြီးတော့မှတကယ်ကိုအသုံးတည့်စေတဲ့ပစ္စည်းလေးလည်းဖြစ်ပါတယ်ကဲတော့စိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်များဒါကတော့နှုံးမမှုအဟောင်းလေးပဲဖြစ်ပါတယ်ဒီနှုံးမမှုအဟောင်းလေးကိုသုံးပြီးတော့မှကျွန်တော်ရိုဟီတာပြုလုပ်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဆေးတွေကွာတော့အောင်မီးနဲ့ချိုးထုတ်ပြမှာဖြစ်ပါတယ်။ဒါမှသာလေဟီတာဖြစ်လာတဲ့အခါမှာကျွန်တော်ညှော်နှက်နေတောက်ချောင်းနမ်းနေတော့မှာဖြစ်ပါတယ်။တခါတည်းမီးနဲ့ချိုးပြီးတော့မှညှော်နှက်နေတခါတည်းထုတ်ပလိုက်တာပဲဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့မီးနဲ့ချိုးထားတဲ့ဒီတန်ဘူးလေးကိုလည်းကော်ဘတ်လေးနဲ့စားပါအောင်မယ်။စေကျွန်းစေချံလေးတွေပျောက်ကင်းသွားအောင်လို့ဖြစ်ပါတယ်။ပြီးတော့ဒီပုံမှာရှိတဲ့နှခမ်းသားကိုလည်းကျွန်တော်တို့ကဖြတ်ထုတ်ပြပါမယ်။ဒါကတော့ငငယ်လုံးနေတိုင်းပဲတမန်သတင်းနဲ့ပို့ပြီးတော့မှဖြတ်ထုတ်ပြမှာဖြစ်ပါတယ်။ဒါဆိုရင်ရပါပြီ။ဒါဆိုရင်ကျွန်တော်တို့ဖြတ်ပြီးတော့မှထုတ်လိုက်ပါမယ်။ပြီးတော့တံမြင်စာလေးတွေထွက်နေတာလေးရှိပါတယ်။တံမြင်စာလေးတွေကိုလည်းကျွန်တော်တို့ကဒီမှာတစ်ခုခုနဲ့ပုတ်တိုက်ပြီးတော့မှတံမြင်စာလေးတွေဖယ်ပြပါမယ်။တကယ်လို့မဖယ်ခဲ့ဘူးဆိုတော့လက်ကိုညောင်ဆူးပြီးတော့မှတွေးထွက်တန်ရုံတွေဖြစ်နိုင်ပါတယ်။ပြီးတော့လေဝင်ပေါက်လေးရအောင်ကျွန်တော်တို့အပေါက်လေးတစ်ပေါက်ဖောက်ပါမယ်အဲ့အတွက်အရင်ဆုံးမာကာပေးတာဖြစ်ပါတယ်ဒါလေးတွေကိုတန်ချောင်းလေးနဲ့စီရိုက်ပြီးတော့မှဖောက်ထုတ်ပြမှာဖြစ်ပါတယ်ဟီတာတော့လိုရတဲ့အဓိကလိုရတဲ့ပစ္စည်းလေးတွေကတော့ကျွန်တော်တို့စပခွန်ဆော့ဖ်ဝဲပြပဲဖြစ်ပါတယ်ဆော့ဖ်ဝဲပြလို့လည်းခေါ်ကြပါတယ်ဒါကတော့စပခွန်ကိုမီးနဲ့ရှို့ပြီးတော့မှရလာတဲ့ကျွန်တော်တို့စပခွန်မီးသွေးလေးပဲဖြစ်ပါတယ်ဒါလေးကိုတော့ကျွန်တော်တို့တထဲသာထည့်ပါမယ်တထဲသာရပြီဆိုရင်တော့ကျွန်တော်တို့ထုံးထည့်ပါမယ်ထုံးကတော့လေးစွန်းထည့်မှာဖြစ်ပါတယ်ထုံးမှုန့်အမှုန်ကောင်းကောင်းလေးလေးစွန်းထည့်မှာဖြစ်ပါတယ်နောက်တစ်ခုကတော့စားပါစားကတော့တစ်စွန်းထည့်မှာဖြစ်ပါတယ်ဇွန်းကတော့ဒီရွယ်စားပေါ့ကျွန်တော်တို့ဟင်းမှာဟင်းချက်တဲ့ခါမှာမှုရတဲ့ဇွန်းရွယ်စားပဲဖြစ်ပါတယ်။တမန်ပဲပြောမယ်ဆိုတော့50 gram လောက်ရှိမယ်ထင်ပါတယ်။အားလေးကိုကျွန်တော်တို့ကသမအောင်ရုံးမွေပေးပါမယ်။သမသွားပြီဆိုရင်တော့ကျွန်တော်တို့ကစောစောကတန်မူးထဲမှာထည့်ပြီးတော့မှတိတ်မှာဖြစ်ပါတယ်။ပြီးတော့လက်နဲ့ညှစ်ပြီးတော့မှအဆိုးရဆန်းကြည့်တဲ့ခါမှာလည်းခုလိုကျွန်တော်တို့ညှစ်လိုက်တာလည်းပုံမပြတ်တဲ့အနေအထားမျိုးရှိနေရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ထည့်သိလို့အကောင်းဆုံးအနေအထားပဲဖြစ်ပါတယ်။တကယ်လို့အဲ့လိုအနေထားမျိုးမရခဲ့ဘူးဆိုတော့ရေလေးနည်းနည်းဖြန်းပေးရမှာဖြစ်ပါတယ်ရေလေးဖြန်းပြီးတော့မှခုလိုအနေထားမျိုးရပြီဆိုရင်တော့ကျွန်တော်တို့လှုပ်လို့တုံးလို့ရပါပြီရေစိုးကျွန်တော်တို့ကဥတိုင်းဥလန်းချောင်းခြံပြီးတော့မှကျွန်တော်တို့ကစက်ဖွဲပြားလေးတွေကိုတိတ်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဥလန်းချောင်းခြံမှုအတွက်ပိုက်ဖြစ်ပါတယ်ပြီးတော့စက်ဖွဲပြားလေးတွေကိုတည်ချာချာကျင့်နေအောင်ကျွန်တော်ထည့်ပါဖြစ်ပါတယ်
စောစောကဖောက်ထားတဲ့နေရာလေးကိုပြန်ပြီးတော့မှပြန်ဖွင့်ပေးမှာဖြစ်ပါတယ်ဒါလေးကိုဖွင့်ပြီးတော့မှဒီထဲမှာထင်းထိုးမှာဖြစ်ပါတယ်ဖောက်တဲ့ခါမှာလည်းကျွန်တော်တို့ကပြန်ပြိုကျမသွားအောင်လို့ဒီချာချာတသက်ရက်ကလေးပြန်ပြီးတော့မှဖွင့်ပေးမှာဖြစ်ပါတယ်လောက်ဆိုရင်ရပါပြီဒါကတော့ကျွန်တော်ထင်းထိုးဖို့ပေါ့ပါလေရဖို့အတွက်လည်းအပေါက်ဖြစ်ပါတယ်6တွေ့တော့အောင်6ခဏပါမယ်ဒါလေးကိုကျွန်တော်တို့မီးမွေးကြည့်ပါမယ်ကျွန်တော်တို့ဒီဇယ်စီကိုသုံးပြီးတော့မှမီးမွေးကြည့်တာဖြစ်ပါတယ်ဒါဆိုရင်လေဆွဲအားလည်းကောင်းပါတယ်မီးတောက်အားလည်းကောင်းပါတယ်ဒါဆိုရင်ဒီကနေစပြီးတော့မှကျွန်တော်တို့ကအသုံးပြုလို့ရပါပြီနည်းနည်းလေးမီးအားနည်းနေတဲ့ထင်တော့ထင်းတို့ထင်းစားကလေးတွေကိုနည်းနည်းလေးထည့်ပေးလို့ရပါတယ်ထည့်မပေးလဲအဆင်ပြေပါတယ်ဒါဆိုတော့ထင်းတစ်ချောင်းဘူးလို့ခေါ်တဲ့ဖိုးလေးကိုအသုံးပြုပြီးတော့မှကျွန်တော် room heater ဖြစ်နေအသုံးပြုလို့ရပြီဖြစ်ပါတယ်အဲ့တော့မိတ်ဆွေများအနေနဲ့ကုန်ကြသိတက်တာပြီးတော့မှထိရောက်မှုလည်းတကယ်ရှိတယ်ကျွန်တော် room heater ပြုလုပ်နည်းလေးကိုတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဦးမြတ်တကယ်လို့မနှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမှာဗျ